င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ၂ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ဂရနီပြည်နယ်ဒီမော့ဆိုအနောက်ဘက်ခြမ်းကိုဒီကနေ့မနက်မှာပဲစစ်ကောင်စီကလက်နက်ကြီးအချက်ရည်အများအများပစ်ခတ်ခဲ့ပါတယ်။တနင်္လာရီတိုင်းအတွင်းမှာအသက်6နှစ်အရွယ်ကလေးငယ်ဟာမိခင်ဖြစ်သူနဲ့အတူတနက်နဲ့ပစ်ခတ်ခံရပြီးသေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ကအလုတ်သမားတွေဟာအလုတ်သမားနေမှာတော့မနာရပဲဘာလို့အလုတ်လုံနေကြရတာပါလဲ။ဂရနီစစ်ဘေးရှောင်တွေအတွက်ဆန်အခက်ခဲကဘလောက်ထိကြီးနေပြီလဲဆိုတာနဲ့မုံပြည်နယ်မှာပဲလက်ကြံတွေဘာလို့ရောင်းသွက်နေတာလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ဂရနီဘီတီမော့ဆိုမြို့နယ်အနောက်ဖက်ချမ်းတနေရကိုဒီကနေ့မေလ၂ရက်နေ့မနက်9:00ကျော်ချိန်ကလည်းနဲ့ကြီးအချက်ရည်မြောက်များစွာပစ်ခတ်ခဲ့တယ်လို့ဒေတာခါနေကပြောပါတယ်။လူထုတွေနေထိုင်တဲ့နေရာနီးတဝိုက်ကိုလက်နဲ့ကြီးတွေနဲ့အလုံးရေ20နီးပါပစ်ခတ်ခဲ့ပြီးဒီလိုမျိုးလာမပစ်ခင်မှာလက်နဲ့ကင်းထောက် drone လာဝဲသေးတယ်လို့လည်းတီမော့ဆိုမြို့နယ်အနောက်ဘက်ချမ်းကဒေသခံတို့ကပြောပါတယ်လူထုတွားလာတဲ့အချိန်လက်နဲ့ကြီးကြားရောက်တာကြောင့်စိုးရိမ်ထိတ်လန့်မှုတွေရှိခဲ့ပေမဲ့ထိခိုက်ပျက်စီးမှုကြီးကြီးမားမားတော့မရှိဘူးလို့ပြောပါတယ်တနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်မောတောင်မြို့တန်ကူဘတ်ချမ်းဦးရင်ချမ်းမှာတော့အလုလာလုတဲ့အသက်6နှစ်အရွယ်ကလေးငယ်နဲ့မိခင်ဖြစ်သူတို့ဟာတနက်နဲ့ပြစ်ခတ်ခံရတာကြောင့်သေဆုံးသွားတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်ဧပြီလ30ရက်နေ့မနက်ပိုင်းမှာဥယျာဉ်ကျန်းထဲကိုအလုလာလှုပ်ကြတဲ့အသက်25နှစ်အရွယ်မိခင်ဖြစ်သူမဆာချီဦးနဲ့တားဖြစ်သူအသက်6နှစ်အရွယ်မောင်လင်းဦးတို့ဟာတနက်နေ့ပြစ်ခတ်ခံရတာကြောင့်သေဆုံးသွားတာဖြစ်ပါတယ်။တနက်နေ့ပြစ်သက်ခံလိုက်ရတဲ့တားမိ2ယောက်ဟာမောတောင်မြို့အေးသာယာရက်ကွက်မှာနေထိုင်တဲ့သူတွေဖြစ်ပြီးဘာကြောင့်အခုလိုမျိုးလာရောက်ပြစ်သက်သွားတယ်ဆိုတာကိုတော့အသေးစိတ်မသိရသေးပါဘူး။ CFD ပခတ်တွေကြောင့်ဆံပြက်လက်မှုနဲ့ရင်ဆိုင်နေရတဲ့ချင်းပြည်နယ်ဟာခါမျိုးပေါ်ရှိဒေသခံပြည်သူတွေအတွက်ဟာခါခရိယံဂိုင်းပေါင်းဆောင်ဓမ္မအမှုတော်ဆောင်အဖွဲ့ HCMA ကစာအိတ်တွေကိုမာယူပြီးအရင်တိုင်းပြန်လဲရောင်းချပေးနေတယ်လို့တာဝန်ရှိသူတွေကပြောပါတယ်။ကလေးဖလန်ဟာခါလာမကြီးနဲ့ကန့်ကောဟာခါလန်တို့ဘက်မှစစ်တပ်နဲ့ချင်းကာကွယ်ရေးပူးပေါင်းတောက်ဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားမှုတွေကြောင့်ပြီးခဲ့တဲ့မတ်လ3ပိုင်းကလေးကခရီးတင်ကားနဲ့ကုန်တင်ကားတွေဒီနှစ်ဒီချိန်ထိဝင်ရောက်နိုင်ခြင်းမရှိတော့ဘဲဟာခါမြို့ပေါ်မှာစံပါဝင်အခြေခံစားတောက်ကုန်တွေပြက်လက်ခဲ့တာဖြစ်ပါတယ်။ဒီချိန်တွေကြောင့်ဟာခါခရိယံဂိုင်းပေါင်းဆောင်ဓမ္မမှုတော်ဆောင်များဖွဲ့ရဲ့ဦးဆောင်မှုနဲ့စံအိတ်1000မှာယူခဲ့ရမှာစံအိတ်400ကျော်ရောက်ရှိလာပြီးအခက်အခဲဖြစ်နေတဲ့ပြည်သူတွေကိုအရင်တိုင်းပြန်လည်ရောင်းချပေးခဲ့တယ်လို့ HCMF ကတာဝန်ရှိသူတွေကပြောပါတယ်ပမော်မြို့နယ်ထဲမှာရှိတဲ့ခဲမနိုင်နမ့်သဲနဲ့မန်စီမြို့နယ်တဲကနတ်ဦးကြီးစတဲ့ရွာ၃ရွာကဒေသခံစစ်ပေးရှောင်တွေနေရက်ကိုမပြောင်းနိုင်သေးတဲ့အပြင်အကူအညီတွေဆက်လက်လိုအပ်နေတယ်လို့စစ်ပေးရှောင်တွေကပြောပါရယ်စစ်ပေးရှောင်တွေဟာဧပြီလ26ရက်နေ့မှာဖြစ်ပွားခဲ့တဲ့တိုက်ပွားတွေကြောင့်မန်သာကချင်နစ်ချင်းအသင်းတော်ဖျားเจ้าကိုလာရောက်စစ်ပေးရှောင်နေကြတဲ့စစ်ပေးရှောင်ပြည်သူတွေဖြစ်ပြီးလက်ရှိအချိန်မှာလည်းစစ်ရေးကဆက်လက်တင်းမာနေဆဲဖြစ်တာကြောင့်နေရက်ကိုပြန်ဖို့ခက်ခဲနေဆဲဖြစ်တယ်လို့မန်သာနစ်ချင်းအသင်းတော်ကတာဝန်ရှိသူတယောက်က KNG ကိုပြောပါရယ်လက်ရှိမှာတော့ထွက်ပြေးတိမ်းရှောင်လာသူအိမ်ထောင်စု38စုနဲ့လူဦးရေစုစုပေါင်း100ကျော်အထိရှိလာနေပြီဖြစ်ပြီးနေရထိုင်ခင်းအခက်ခဲတွေရှိနေတယ်လို့အဲ့ဒီကချင်နှစ်ချင်းအတင်းတော်ကတာဝန်ရှိသူကဆက်ပြောပါရယ်စစ်ပေးဆောင်တွေတဲမှာတော့ကလေးငယ်တွေနဲ့တက်ကြီးရွယ်အိုတွေအများဆုံးပါဝင်ပြီးတကူရီသုံးပစ္စည်းတွေကျန်းမာရေးအတွက်အခြေခံပစ္စည်းတွေအပြင်နာမကျန်းသူတွေအတွက်လည်းစေဝါအကူအညီတွေလိုအပ်နေတယ်လို့စစ်ပေးဆောင်တွေကပြောကြပါရယ်ရှမ်းပြည်မြောက်ပိုင်းနောင်ချိုမြို့နယ်မှာဒေသခံမျိုးသား3ယောက်မိုင်းနှင်မိပြီး2ယောက်ကတန်ရာပြင်းထန်တယ်လို့ဒေသခံတွေကပြောပါရယ်ပြီးခဲ့တဲ့ဧပြီလ29ရက်နေ့မွန်းလွဲ့တနင်္လာခွဲအချိန်မှာနောင်ချုံမြို့နယ်ကုန်းကြီးကျေးရွာအုပ်စုဟိုခဲကျေးရွာခံ6ယောက်ကကြံခင်းမှာတန့်ရှင်ရေးလုပ်နေချိန်မိုင်းနေမိတာဖြစ်ပြီးအခုလိုထိခိုက်ဒဏ်ရာရှိသွားတာလို့ဒေသခံမျိုးသမီးတစ်ယောက်က NMG ကိုပြောပါတယ်ကြံခင်းမှာရှင်းနေရေးလုပ်ရင်မိုင်းနေမိတဲ့အမျိုးသား3ယောက်ကဦးစုဦးပစိန်နဲ့ဦးကြထွန်းတို့ဖြစ်တယ်လို့ပြောပါတယ်
ဥကြထွန်းဟာနေရမနေငယ်တန်ရရှိထားတာကြောင့်စေယုံကနေဆင်းလိုက်ပြီးဖြစ်ပြီးကြံတဲ့ဥစုနဲ့ဥပစိန်တို့ကတော့ခြေထောက်ရင်ပတ်မျက်နှာစတာတွေတန်ရရရှိထားတာကြောင့်နောင်ချိုစေယုံမှာစေကူတမှုခံယူနေဆဲဖြစ်ပါတယ်ဟိုခဲကျေးရွာကရွာခန့်တွင်မိုင်းနေမိတဲ့နေရာဟာစစ်ကောင်စီတန်တဲ့မန်လေး PDF တို့အကြားတိုက်ပွဲတွေဖြစ်ပွားခဲ့ကြတဲ့နေရာတစ်ခုလည်းဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်သွားမှာပါ။ရခိုင်ပြည်နယ်ထဲကအလုသမားတွေဟာမေဒီတရက်နေ့အလုသမားနေ့မှာလည်းအလုပေးရခံစား권မရှိပဲအလုလုနေကြရတဲ့အတွက်အခွင့်အရေးတွေဆုံးရှုံးနေရတယ်လို့အလုသမားတွေကပြောဆိုကြပါတယ်။အခြေအနေအသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနအေးမြက်ခိုင်ကစူးစီးထားပါတယ်။လာတရနေ့ဟာအပြည့်ပြည့်ဆိုင်ရာအလုသမားနေ့ဖြစ်ပေမဲ့ရခိုင်ကစက်ယုံအလုယုံနဲ့ဈေးဆိုင်ပိုင်ရှင်တွေဟာအလုသမားတွေကိုအလုသမားနေ့ပေးရခံစား권မပြုကြဘဲအလုစင်းခိုင်းနေကြတယ်လို့စက်ယုံအလုသမားတွေနဲ့ဆိုင်ဝန်ထမ်းတွေကပြောပါတယ်။စစ်တွေကဖုံအရာဝင်တဲ့အမျိုးသမီးတဦးကတော့ခုလိုပြောပါတယ်။အလုသမားခွန်ရနေပေးစဲလာပရမအွန်ငယ်ကလေးလာတိမကလို့ဆက်ဆံမရှိပါကျွန်တော်စိုက်တီလေးမပေးပါအလုသမားနေဆိုကလေးသာအလုကပုံမဆောင်းနေရဆက်ပါပဲပုံမဆိုကေမို့တပတ်သားကုနိုင်ကနေညစပါဆင်နိုင်တဲ့အလုဆောင်းရပါပြီတဖက်မှာလေတရှုဆိုင်ယုံအလုယုံတွေကအလုသမားတွေအနေနဲ့စာဝဲနေရေးအခက်အခဲတွေရှိနေတာကြောင့်အလုသမားနေကိုမတိကျိုးကျိုးပြုနေကြရတယ်လို့ဆိုပါတယ်တဖက်မှာလည်းရခိုင်ကအလုသမားတွေအနေနဲ့အလုသမားအခွင့်အရေးရှိုးဖောက်ခံရမှုတွေရှိနေပေမဲ့အခုလိုရှိုးဖောက်ခံရမှုတွေနဲ့ပတ်သက်ပြီးတိုက်တန်မှုတွေလည်းအားနေတယ်လို့ရခိုင်လူအခွင့်အရေးကာကွယ်မြင့်တည်သူများအဖွဲ့ဒါရိုက်တာဦးမြင့်ထွန်းကပြောဆိုပါရစေ။ဒီဒီမီလာတရနေစကြီးဒီကဘာရဲမှာရှိတဲ့နိုင်ငံတိုင်းမှာဒီဒီတချို့ဆိုရင်ပြည်နယ်ပါလို့ရှိတယ်။ဒီကဒီတစ်ခါဒီနေ့မှာလူကမာလည်းဒီနေ့တော့ကျွန်တော်ဒီကရင်ပိတ်တာလည်းမတွေ့ရဘူး။ဒီမီဒီနဲ့ပတ်သက်လို့ရှိတဲ့အခါဒီကအင်းမြက်ပြည်တော်ဟာပုံမှန်လေးကျွန်တော်မမြင်ရဘူးမတွေ့ရဘူးတော့တော့ကိုအလုပ်ကမားတွေအနေနဲ့လေဟိုကျွန်တော်တို့ဟိုဘုံတွေရောဒီအလုပ်ရှင်အလုပ်ကမားပြဿနာတွေပါတွေကိုတန်ကြန်နေပါတော့ကျွန်တော်တို့ပြောရမယ်မြန်မာနိုင်ငံလုံးဆိုင်ရာအလုသမားသမဂ္ဂအဖွဲ့ချုပ်ကမြန်မာနိုင်ငံမှာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလတရနေ့ကစတင်ပြီးစစ်ကောင်စီကနိုင်ငံတော်အာဏာကိုမတရားသိမ်းယူခဲ့တဲ့အတွက်ကြောင့်အလုသမားအခွင့်အရေးတွေလူအခွင့်အရေးတွေနဲ့ဒီမိုကရေစီအခွင့်အရေးတွေအလွန်ဆိုးဝါးစွာရှုဖောက်ခံနေရပြီးတိုင်းပြည်နယ်ပြည်သူလူထုတွေဟာလည်းနိုင်ငံရေးစီးပွားရေးလူမှုရေးအကျပ်တွေပေါင်းစုံနဲ့ရင်ဆိုင်ကြုံတွေ့နေကြရကြောင်းဧပြီလ30ရက်နေ့ကထုတ်ပြန်ထားပါတယ်နိုင်ငံတကာမှာတော့အလုသမားနေ့မေလ၁ရက်နေ့မှာအစိုးရယုံတွေအလုယုံတွေဈေးဆိုင်တွေကိုပိတ်ပြီးအလုသမားတွေရဲ့အင်အားပြပွဲတွေအလုသမားနေ့အထိမ်းအမှတ်ပွဲတွေကိုကျင်းပလေ့ရှိကြပါတယ်။မေဒီနေ့တနည်းအားဖြင့်နိုင်ငံတကာအလုသမားများညီညွတ်ရေးနေ့လို့လဲလူသိများတဲ့မေလ၁ရက်နေ့ဟာ19ရာစုနောက်ပိုင်းမှာတရက်ကိုအလုရှင်၈နာရီကြာအလုလုကြဖို့အတွက်အမေရိကန်နိုင်ငံရှီကာဂိုမြို့မှာရှိတဲ့အလုသမားတွေရဲ့တမိုင်းဝင်လူထုအုံကြွားမှုကိုအသိအမှတ်ပြုတဲ့အနေနဲ့ဂုဏ်ပြုထားတာဖြစ်ပါတယ်။လက်ရှိအချိန်ထိစီရီတင်းမာနေတဲ့ဂရင်းနီပြည်နယ်မှာနှစ်နှစ်နီးပါးအကြာအိုးအိမ်ဆွန့်ခွာလာရစေစစ်ပေးဆောင်တွေအတွက်တော့စားနပ်ရိတ်ခါဖြစ်တဲ့အထူးသဖြင့်ဆံဝယ်ယူမှုတည်ယူမှုတွေမှာပုံမခက်ခဲလာနေတယ်လို့စစ်ပေးဆောင်တွေကိုကူညီပေးနေသူတွေကဆိုကြပါရယ်စစ်ကောင်စီရဲ့စစ်စေးရေးဂိတ်တွေမှာပေးမဖြတ်တာတွေအပြင်စစ်စေးရေးတင်းကျပ်နေတာတွေလည်းရှိနေတယ်လို့ဆိုပါရယ်ကနရဝတီတိုင်းသတင်းဌာနမော်လေးမြာအသေးစိတ်စုစည်းထားပါရယ်ရှမ်းပြည်နယ်တောင်ပိုင်းဖေခုံမြို့နယ်အနောက်ဖက်ချမ်းနဲ့ဂရီနီပီဒီမော့ဆွန်မြို့နယ်နောက်ဖက်ချမ်းဆက်ရှောက်ရိတ်ခါကိုကူညီပေးနေတဲ့အထက်ကအဖွဲ့တစ်ခုဖြစ်တဲ့ကယန်းဒေတာလူမှုကယ်ဆယ်ရေးကော်မတီ KRC ဝတူကရိတ်ခါတည်ယူမှုအခြေအနေနဲ့ပတ်သက်ပြီးအခုလိုပြောပြပါဗျ။လူပြင်းမှလည်းဒီရက်ခံရိတ်ခါလို့ပြောရင်ရှင်းမို့နော်အဓိကဆန်ကတော်တော်များများမရှိတော့ဘူးနော်ဒီချိန်ပြီးတော့တည်းကစားလည်းပြင်မရသေးတဲ့ကာလဖြစ်တယ်အဲ့တော့တော်တော်များဒီ CSU တွေ NGO တွေကပြင်မာနေပမာစာရေးပြန်မှာကြရတာဒီကလမ်းကြီးခေတ်ခေတ်ကြောင့်ဆန်ရမယ်ရောက်ပါမယ်ဒီပြည်ကျမ်းကခန်းစီရာတွေရှိတယ်ဒီလိုက်ကော်ဖေးကနေကျင်လာတယ်က
ဒီမှာပဲကနေဆန်တေယူမှုတွေဟာလဲပြီးခဲ့တဲ့နေ့တွေမှာစစ်ကောင်စီပဲအိပ်ပေါင်းရာနဲ့ချီထိတ်သိမ်းလိုက်တာတွေလည်းရှိတယ်လို့သူကဆက်ပြောပါတယ်။လက်ရှိမှာစစ်ရှောင်းတွေအတွက်ဆန်ရဲခါကိုနေလန်ပေါင်းစုံကနေတေယူနေကြပါတယ်။ဂရီနီပြည်လူခွေရေးဖွဲ့ဒရိုက်တာဥပညာကတော့အဓိကပြဿနာဟာစစ်ကောင်စီရဲ့ပိတ်ဆို့မှုဖြစ်တယ်လို့ပြောပါတယ်။စစ်ကောင်စီကကနဆာနာရဲ့ခံတိစေ ဆေးဝါးဖြစ်စီအမှုကဖြစ်စီသူကတားမြစ်တဲ့ဟာတွေကပူရောမှာချက်ပေးပူရောမှာသူတို့ကပူရောပိတ်ဆို့မှုတွေပေါ်လာလို့ပါနောက်ဆုံးကျွန်တော်တို့ဒီဆိုင်းပေါ့နော်ဒီဇယ်တက်စီကြီးကအစသူတို့ကကန့်တမှုတွေပိတ်ဆို့မှုတွေအများကြီးပြင်းထန်တော့တဲ့ကြောင့်ကျွန်တော်တို့ကဒီဆစ်ဆောင်တွေအတွက်လိုအပ်တဲ့ဟာတွေမလိုမလောက်တွေအများကြီးဖြစ်သွားတာပါနော်ဒါပြင်အရင်ကသုံးတောင်းခွဲကြက်တာရှိတဲ့ဆန်တအိတ
ဒီကတိုက်ပွဲဖြစ်တဲ့ချိန်မှာဆိုကျွန်တော်တို့အလုံးများတိုက်ပွဲညီနေချိန်မှာဆိုတော့ ကျွန်တော်တို့တွားရတော့ဘောနော်ဒီမြေပြေချင်းနေပုံမူတည်ပြီးတော့မှကျွန်တော်တိတ်သွားတဲ့လာရတယ်ဥမာမြေပြေမှာစစ်စေးတာကျန်နေဆိုရင်တော့ကျွန်တော်တို့အဲ့ဒါကိုမတည်ဖြစ်ဘူးအစီအစဉ်နဲ့ရော့နေတဲ့ချင်းမှာဆိုကျွန်တော်တို့တည်သွားလာမျိုးတွေရှိတယ်ဘောနော်ဂရီနီပီကဆက်ရှောင်တွေဟာတနေရာပြီးတနေရာထပ်ဆစ်ရွှေ့ပြောင်းဆက်ရှောင်နေကြတာတွေရှိတယ်လို့ရောက်ရှိတဲ့ဆက်ရှောင်ဒေတာတွေမှာစိုက
ွယ်လိုက်နေတာကြောင့်ပဲလက်ကြံနေပါနေတဲ့အထီးအယောင်းအတွက်နေတယ်လို့ဈေးကွက်အတွင်းမှာလည်းပဲစီနှုံထပ်မံမြင့်တက်လာတယ်လို့ပဲလုပ်ငန်းရှင်တွေကတန်လွင် time ကိုပြောပါတယ်အသေးစိတ်ကိုတော့မင်းဟန်တလမုံကသတင်းပေးပို့ထားပါတယ်အိန္ဒိယနိုင်ငံဟာသူတို့ရဲ့ data တွေညာဒီဥတုအခြေအနေတွေကြောင့်ဒီနှစ်မှာပဲထွက်ရှိမှုနည်းပါးခဲ့တဲ့အတွက်ပဲလိုအပ်ချက်ချောက်ပြည်တွင်းကထွက်ရှိတဲ့မှတ်ပဲတွေကိုအဓိကမှာယူတင်သွင်းနေတာဖြစ်ပါတယ်။အိန္ဒိယမှာယူမှုချောက်ပြီးခဲ့တဲ့ဇန်နဝါရီလပထမပတ်အတွင်း20ပိတ်သာသတင်းကိုကျပ်9300ဝန်းကျင်သာရှိခဲ့တဲ့မှတ်ပဲဈေးနှုန်းဟာအခုအခါမှာတော့သတင်းကိုကျပ်9000ဝန်းကျင်အထိဈေးနှုန်းမြင့်တက်လာတာပါ။ပဲလုပ်ငန်းရှင်တဦးကတော့အိန္ဒိယနိုင်ငံကပဲအဝယ်လိုက်နေတာကြောင့်ပဲလက်ကျန်နည်းပါးလာသလိုမကြာမီကာလအတွင်းလက်ကျန်ပဲတွေကုန်သွားနိုင်တယ်လို့ပြောပါတယ်။လက်ရှိရောပဲလေကျွန်တော်တို့ဒီဘက်ကအိန္ဒိယရဲ့လူအချက်ရှိလို့ပေါ့အိန္ဒိယရောဘယ်လိုပြောမလဲပြီးခဲ့တဲ့နှစ်ကစိုက်ကရောတယ်အဲစိုက်ကြိုးပြီးတဲ့အချိန်မှာအပြက်ကြီးများတာပေါ့မိုးများတယ်အပြက်ကြီးများတယ်အဲဒါကြောင့်မို့ဟိုလူအချက်တွေဖြစ်သွားတယ်ဒီလင်းပေးလက်ကြံရောကျွန်တော်တင်တဲ့ဒီတိုင်းဆိုလို့ရှိရင်တော့အဝယ်ဒီတိုင်းဆိုရင်တော့ကျွန်တော်ထင်တယ်အဲဟိုဘက်ကလူအချက်များလို့အဝယ်လာတယ်များတယ်ဆိုရင်တော့โอ้ปีนี้ละจั่นปုံตัวไล่เลยแล้วสิมาတော့อินเดียနိုင်ငံအပါဝင်တခြားနိုင်ငံတွေကပြည်တွင်းထက်ရှိနေတဲ့မတ်ပဲတွေကိုမှာယူတင်သွင်းမှုများတာကြောင့်မတ်လနဲ့ဧပြီလအတွင်းမတ်ပဲသမျိုးတွေကိုပဲတန်ချိန်2,800ကျော်တင်ပို့ရောင်းချခဲ့ရတယ်လို့သိရပါတယ်မတ်ပဲတွေကဈေးကောင်းရနေပြီမဲ့တောင်သူတွေလက်ထဲမှာပဲလက်ချံမရှိတော့တဲ့အတွက်အချိုးပြတ်မရှိကြဘူးလို့ပဲဆိုင်တောင်သူတို့ကပြောပါတယ်တောင်သူလက်ထဲမှာတော့များသောအားဖြင့်တော့စတော့နေပါပြီဒါကြောင့်လို့ဆိုတော့တောင်သူတွေကသူတို့လက်မှာကဒီအခုဆိုရင်တောင်သူတွေလက်ထဲမှာကပဲကမရှိတော့ဖြစ်သွားပြီ။တောင်သူတွေလည်းသူတို့ကတော့ဈေးလေးရတော့ဒီလိုဘာခုနှစ်စနစ်တိုင်းကျော်ဝင်ကြပဲလေ။ဒီလိုမျိုးမိုးဦးကြပိုလိမီလောက်မှဈေးနှုန်းတက်တာဆိုတော့သူတို့သိရ။ဒါပေမဲ့သိတဲ့ဆိုရင်ကသူတို့လက်ထဲမှာလည်းဝေကူဝေဆန်ကမရှိတော့ဒီသီးနှံလေးတွေပဲရောင်းပြီးတော့လောက်ခါတွေဆင်းရတယ်စားရတယ်ဆိုတော့အခုလိုဈေးတက်တဲ့ချိန်တော့သူတို့လက်ထဲမှာပစ္စည်းမရှိတော့နည်းနည်းတော့သူတို့ခုန်နေဖြစ်တာပေါ့။โอ้ไทเทลเอาเลยตรุอจุแม็กก็ด่าอีไม่อยากวะเป้ซี้กั่วอตวินผีปากก็เป้เวลูอาดิ่ญิ่ตัดนี่ดาจอกอะยางเวตั่วกาซีนงเสล่ญิ่ตัดลาเนดโลดีไตเวยูมูญิ่ตัดนี่บากาอะยินนี่กะแทเป้เล่จั่นอซอจี้กုံต้านเนดโลเป้ลงงานชีนี่กะต้องตัดบาเดปีตวินทั่วชีแดมัดเป้ดิโกดออินเดียနိုင်ငံกะอธิกเวยูนี่ดโลนีปอเนปากีสถานနိုင်ငံนี่กะแลหมาอยู่นาดิ่ชีเดอะเพียงตะชาနိုင်ငံนี่กะแลโลอัจเฉดเปอมูดีกาหมาอยู่ตินตินดาเดชีเดโลตีอาบาเดနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။